ပဲမင်္ဂလာပါ Twitter လက်တော့ကလေးပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့အချမ်းနဲ့ခံရမယ် quality ကောင်းလေးနဲ့အသုံးပြုခြင်းနဲ့ generation မြင့်မြင့်လေးနဲ့ performance ကောင်းလေးကိုမှအသုံးပြုခြင်းနဲ့ customer တွေအတွက် HP Pro ပုံ 440 G7 လေးနဲ့မိတ်ဆက်ပေးခြင်းတို့ပါရှင်ဒီ HP 440 G7 လေးက CPU အနေနဲ့ဆိုရင် i7 10 Gen RAM 60 SSD ရ 256GB လေးပါဝင်ပေးထားပါတယ် Sharing graphic အနေနဲ့ဆိုရင် 8GB ထပ်ပြီးတော့ပါဝင်ပေးထားပါတယ်ဒီလက်တော့လေးရဲ့ size ကတော့14လက်မဖြစ်ပါတယ်ဟုတ်ကဲ့သူ့မှာပါဝင်တဲ့ပေါ့ရဲ့အနေနဲ့ကတော့ USB ပေါ့ကပ်ဗီတာဒီဘက်ချမ်းလေးမှာတော့လက်ချက်ပေါ့ USB နှစ်ပေါ့လေးနဲ့ HDMI LAN တိုက်စီလေးနဲ့ original charger ပေါ့လေးပါဝင်ပါတယ်စပီကာလေးကလည်းအပေါ်မှာပါဝင်ထားတာဖြစ်တဲ့အတွက်ရုပ်ရှင်လေးဗီဒီယိုလေးကြည့်တဲ့အခါမှာဆိုရင်လည်းအတန်လေးကိုကြည်ကြည်လေးလေးရှင်းရှင်းတောက်တောက်လေးဖြစ်စေပါတယ်ဒီလက်တော့လေးကိုဝယ်ယူအားပေးခြင်းလဲဆိုရင်တော့တတ်မှတ်ထားရဲ့ဈေးလုံးလေးကတော့15သိန်းကျပ်ဖြစ်ပါတယ်။ဒါရောက်ဝယ်ယူအားပေးခြင်းလဲဆိုရင်တော့အမှတ်136 39လမ်းအောက်ဘက်လောက်ကြောက်တရာမြို့နယ်ရှယ်ပုံမြို့တို့ဒါရောက်ဝယ်ယူအားပေးနိုင်ပါတယ်ရှင်။